ဘောင်းရဲ့နာမည်ဘယ်လိုခေါ်လဲဒုက္ခအောင်ပါခင်ဗျာဒုက္ခအောင်သမီးပြောတော့ဒုက္ခရတာဆိုဟုတ်ဒုက္ခရတာဆိုတော့ကြောင်းနာမည်ပါခင်ဗျာဟေးဟာဘယ်ဘာကြောင်းပြောရလဲဗျာကြောက်ကခံလာရတာဗျာကြောက်ကမကျေနပ်ဘူးကြောက်မြတ်တယ်ပဲရဲတယ်ပဲဒီကောင်တို့ခရကြောက်ကကျေနပ်မယ်ဗျာဟေးရဘာလဲရောမင်းကောကြိုက်တဲ့နေမှာစော်သားလိုက်ရမယ်เอ้ง่าเพชรมาแล้วมึงก็ลับสอดได้จ้าครับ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 กูก็อยากได้ครับโหกูทุกข์อยากซะอนุรรยะสรแล้วเมนอนุรรยะล่ะก้องบองเกก็เลยหญ่างยันเมนตาอีโหลหญ่างอุ้มเมนตาอีโหลเนี่ยเม็ดดอบ่เฟจีมิวจีอ๋อตูอ่ะเฟจีมิวจีอ่ะตะกะโตน้องซ้องนี่ยောက်นี่บาบิရှင်ตะมีเลียสาใต้ดอราသမီးလေးမင်းမရှိသေးရကျုပ်ပဲသူ့အမေသူ့ဘေးဆိုလဲကျုပ်ပဲဒါပေမဲ့အဆောင်ပြန်ရောက်လို့ရှိရင်ဒီကိစ္စအောင်မပြောခဲ့ရလေချင်းဆိုပြီးတော့ကိုကိုကိုနောင်တရနေမှာဆိုလို့ပါဦးလေရှင်ကလည်းဝေးလေကြောင့်ပန်းတယ်လူရင်းကိုပြောပါအဲ့ဒါမှမဆန္ဒမချင်တဲ့ဘူးဆိုရင်မဆန္ဒရဲ့လေဟိုလက်နှုတ်နှုတ်လေးနဲ့ကျွန်တော်ပါ့တကယ်တော့ရိုက်လိုက်ပါတော့ဗျာနော်ဒီတကတကယ်တော့ရိုက်လိုက်ပါတော့ဗျာနော်တို့ပါနဲ့ရှင်ရှင်ကလည်းဟိုလူတွေအများကြီးနဲ့ဘယ်လွတ်ပါကျမလည်းကိုမလွတ်ဘူးဗျာ You're the one.